ပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာသီလကိုတမာတိကိုပညာကိုတို့နှင့်ပြည့်စုံတော်မူသောဓမ္မသာယသာသနာစင်တာတိုက်ဥဆရာတော်ဘုရားထံမှတရဏဂုံ3ပါးနှင့်တကွအင်္ဂါ5ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကြရန်အတွက်ဩကာသကရောကျိုးဖြင့်ညီညာဖြဖြကရောကြပါစို့ခင်ဗျာဘုရားတရားသံဃာယရဏမြတ်3ပါးမိဘဆရာသမားတို့အားရှုသည်မြတ်တို့လက်ဆုံးမိုး၍ရှိခိုးပူဇော်ပူမျောမှန်လျော့ကရောကြရာချင်းတည်ဟုသောပူဇော်ဝန္တသက္ကိစ္စကာရဝကောင်းမှုကုသိုလ်ကံစေရနာအထူးအားဖြင့်ယနေ့ယခုပြုလို့အားထုတ်ကြရသောမန္တလေးမြို့ဒေါက်တာအောင်ဘိုးဒေါ်ချိုချိုဝင်းဒေါက်တာဝင်းချိုဒေါ်မိမိမြအောင်ဝင်းဆိုမိသားစုတို့ဤရှင်ပြုအလှတော်မင်္ဂလာအခမ်းအနား၎င်းအလှတော်မင်္ဂလာနှင့်ဆက်လျင်၍ပေသံဃာတော်ရှင်သူမြတ်တို့အားလူတန်းဘွယ်ရပြပြတို့ကိုလူတန်းခြင်းကျေးဇူးတော်ရှင်ဗမောက္ခကျော်ဆရာတော်ဘုရားကြီးအားဓမ္မပူဇာလူတန်းခြင်းကျောင်းတော်အတွင်းရှိစာချစာသင်ရှင်သာမဏေများနှင့်သံဃာတော်ရှင်သူမြတ်များနှင့်သီလရှင်ဆရာတို့အားဝတ္ထုငွေတို့မှဖြစ်ပေါ်လာသောပစ္စည်းလေးပါးတို့ကိုလူတန်းခြင်းတည်းဟုသောဒါနကောင်းမှုကုသိုလ်ကံစေရနာမောင်ရွာမြို့ဥပြုံဒေါခင်သိန်းညွတ်မိသားစုတို့ဤအရုံစွမ်းနေစွမ်းတဏိတာအာရလူရန်စကချင်းတည်းဟုသောဒါနကောင်းမှုကုသိုလ်ကံစေရနာစောင့်တည်ကြရသောသီလကုသိုလ်ကံစေရနာပွားများအားထုတ်ကြရသောဘာဝနာကုသိုလ်ကံစေရနာတို့ကြောင့်မိမိတို့သည်အလိုမရှိအပ်မတောင်းတအပ်သောအနိဋ္ဌဘေဒံယမံခတ်သိမ်းဘဝတိုင်းကလိုငြိမ်းကြကုန်သည်ဖြစ်၍ဆောင်ထိန်သီလဒါနစာဂီပါရမီကုသိုလ်မညင်ညိုပေဝဘဝတို့နဲ့မဖို့နိဗ္ဗာန်ကိုရလွယ်ယူလွယ်မျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေမယံပန္တေတန္တာရဝတ္တဒုက္ခတောမောစနထာယတိတရဏေနသဟပိဉ္စသီလံသမာဓိယာမအရှင်ဘုရားတပိတော်တို့သည်တန္တရာဟိုစင်ရဲ့မှာလွတ်မြောက်၍နိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းအကျိုးငါတရဏဂုံ3ပါးနှင့်တကဝအင်္ဂါ5ပါးရှိသောသီလတော်မြတ်ကိုကျင့်သုံးခံယူစောင့်တည်ပါကုန်၏အရှင်ဘုရားဒီတရဏေနအပေပေကြီးတာစီပေတဘုရားတရားသံဃာတိဟုသောတရဏဂုံ3ရက်နှင့်သာတကဝပိစင်ကသမဏဂတအင်္ဂါ9ဓာတ်နှင့်ပြည့်စုံသောကရုဓမ္မနေသသီလံအမြဲမပြတ်အလေးအနက်ထားသောကရုဓမ္မနေသသီလတော်မြတ်ကိုသာဓုကံရိုရိုသေးသေးလေးလေးစားစားကတဝမပြောင်းမကြားရအောင်စောင့်တည်သမှုပြုကြကုန်သည်ဖြစ်၍တုံးမေသင်သူတော်စင်အပေါင်းတို့သည်အပမတေနဤယနေ့ယခုစောင့်တည်လိုက်သော၅ပါးသီလသည်ငါတို့၏ခါဟုပစိုးကဲ့သို့မြင်းမြန်စွာစောင့်တည်ကြရမှာပါတကားဟုသောတတိတရားဖြင့်တံပါဒေထကိုစီကိုငါပြေဝလုံးကျုံ
စောင့်ထိန်နိုင်ကြစေကုန်လောဘုရားမှုရှိသောတန်ဃာတော်အရှင်သူမြတ်ဓမ္မပရိတရားတော်များနာယူကြည်ညိုကြမှာဖြစ်ပါတယ်။ကြွားရောက်ချီးမြှောက်တော်မူပါသောဓမ္မဒါယသာသနာစင်တာတိုက်ရုပ်ဆရာတော်ဘုရားတိုက်ကျက်ဆရာတော်ဘုရားနှင့်တကွတန်ဃာတော်အရှင်သူမြတ်တို့ဘုရားကြွားရောက်လာကြသည့်ဒီလရှင်ဆရာကြီးဆရာလေးများအလူကုသိုလ်ရှင်များစွမ်းကုသိုလ်ရှင်များဓမ္မပူဇာအလူရှင်များနှင့်အတူအပရိသတ်ပေါင်းသူတော်ကောင်းတို့ဘေးရန်ခတ်သိမ်းကင်းငြိမ်းကြစေခြင်းအလို့ငါ၎င်းကျက်တည်မင်္ဂလာဖျာဖျာတို့နှင့်ပြည့်စုံစေခြင်းငါ၎င်းပရိတရားတော်များဟောကြားချီးမြှင့်တော်မူပါယံဖျားတပည့်တော်ခြေတော်အစုံဥခိုက်၍ရိုသေစွာလျှောက်ထားအပ်ပါသည်ဖျားယတာနုဘဝတောယခနေဝဓတ္တိတိပိဒနာယမိစေဝနုယုံဇံတောရတ္တိန္တိဝမတ္တန္တိတောဒုက္ခမိတုတ်တောသပါပံကိဉ္စီနပတ္တတိဧဝမာတိကုဏုပေတံပရိတံတံပနာမဟိကရဏီယမထကုသလေနာယန္တာတန္တံပရံအပိသမေသာတကောဟုဇုသာသူဟုဇုသာသူဝဇောသတ္တမုဒ္ဒဝနာတိမာနိတန္တောတကောသာသူဝရောသာအပကိဇောသာတန္တိန္ဒရိယောသာနိဘကောသာအပကဘောကုလေသွာနနုခိတောနာဇဂௌဒမာစရိကိဉ္စီယေနဝိသဗ္ဗတတ္တာဘွန်တုဒုခိတတ္တာယေကေစီပါဏဗုဒ္ဓတိတတဝါထဝရဝအနဝသေတာဒီဃဝါယေဝမဟန္တာမိဒိဋ္ဌဝါယေဝအဋိဋ္ဌာယေဝတုရေဝတန္တိအာဝိတုရေဘုဒ္ဓဝါတံဘဝေတိဝါသဗ္ဗတတ္တာဘွန်တုဒုခိတတ္တာနာပရောပရဏိကုပေထနာတိမင်းကြီးထကတ္ထစီနာကံစီပြာရောဒနာပတိကတိညာနိညမိညတဒုက္ခမိတ်စေယမာတာယထာနိယံဗုဒ္ဓမာယုတာဧကဗုဒ္ဓမနုရခေဧဝံပိသဗ္ဗဗုတေတုမာနတံဘဝယေအပရိမာဏံမိတင်္စသဗ္ဗလောကသမိန်မာနတံဘဝယေအပရိမာဏံဩဒံဒောဇာတိရိယင်္စအာတံဘာရံအဝိရမတပတ္တံဒိဋ္ဌံဇရဏိသိနောဝသယနောယဝတ္တသဝိတမိတ်တောဧတံတတေယဒိဋ္ဌိယဗြမမေတံဝိဟာရမိထမဟုဒိဋ္ဌိဇအနုဘာဂမ္မသီလဝါဒတနေနတံပနောကာမေတုဝိနေယကေတံနာဟိဇာဒုက္ခပတိယပုဏ္ဏရေတိဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏတံပနောဒုက္ခတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဘဂတောဘဂဝတ္တဓမ္မောတန်ဒိဋ္ဌိကောအာဂါလိကောဧဟိပတိကောဩပနေယိကောပိဇတံဝေရိတဘောဝေဘဂဝတောသဝကတံကောဥဇောပတိပန္နောဘဂဝတောသဝကတံကောညာယပတိပန္နောဘဂဝတောသဝကတံကောသာမိစေပတိပန္နောဘဂဝတောသဝကတံကောယရိဒံသတ္တာရိပုရိသယုဂာနိအထပုရိသပုဂ္ဂလာဧတာဘဂဝတောသဝကတံကောအာဟုနေယောဘာဟုနေယောဒခိနေယောဣဇလိကရဏီယောအနုတ္တရံဘုညခိတံလောကတာဧဝံဗုဒ္ဓံတရန္တာနံ
ဓမ္မံတံကိသဘိက္ခဝောပယံဝါဇံပိတတံဝါလောမဟံသောနဟိတတိယန္တောနိမိတံဝမင်္ဂလင်္စာယောဇာမနဘောတကုဏတတတောပံဘေကဟောဒုတုပိနအခန္တံဗုဒ္ဓ ानु ဘာဝေနဝိနာသမင်တုဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေဘဝတုသဗ္ဗမင်္ဂလံရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃာ ानु ဘာဝေနတရာဒုက္ခိဘဝန္တုတေသာဓုလူဒန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဖေဟာဆရာတော်ဘုရားကြီးထံအဆက်စွာလူဒန်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ဥလဘောကဆောင်ရွက်ပေးပါရန်ပန်ကြားအပ်ပါတယ်ယနေ့အလူရှင်မိသားစုများဖြစ်ကြပါသောမန္တလေးမြို့နေအလူဒါယကအလူဒါယိကာမများဖြစ်ကြသောဒေါက်တာဦးအောင်ဘူဒေါ်ချိုချိုဝင်းဒေါက်တာဦးဝင်းချိုဒေါ်မီမီမြညီဦးစိုးစိုးလွင်သားသမီးများဖြစ်ကြသောကိုလအောင်ဒေါက်တာနှင်းသက်အောင်ကိုစိုးသက်ချိုမက်ခက်ခက်စောကိုရဲစောအောင်မတ်ရီထွန်းအောင်ဝင်းစိုးမိသားစုတို့ကကျေးဇူးတော်ရှင်ဗမောက္ခချုပ်ဆရာတော်ဘုရားကြီးအားလူဝယ်ပစ္စည်းအစုစုတို့နှင့်အတူဓမ္မပူဇာကျက်သိန်း200ဆက်ကပ်လူရန်ပေးပါရန်ပန်ကြားအပ်ပါတယ်အလူရှင်မိသားစုတို့ကတိုက်အုပ်ဆရာတော်ဘုရားအားနဝကမ္မအလူတော်ငွေကျပ်သိန်း20စာချတန်ဃာတော်အရှင်သူမြတ်တို့အားနဝကမ္မ3,500ကျပ်စီယဟန်အရှင်သူမြတ်14ပါးတို့အားနဝကမ္မ3သိန်းကျပ်စီကျောင်းသားရှိရှင်သာမဏေအပါ180တို့အားနဝကမ္မ9,000ကျပ်စီနှင့်အတူသီလရှင်ဆရာကြီးဆရာလေး18ပါးတို့အားနဝကမ္မ3,000ကျပ်စီစွမ်းဆန်အိတ်ကြီး15ပိုင်းစီ7ဗိတာဘုံ15ဘုံတို့ကိုလှူဒန်းပါတယ်တာဓုအနုမောဒနာခေါ်ဆိုကြပါခင်ဗျာဆက်လက်ပြီးအလူရှင်မိသားစုများဖြစ်ကြသည့်ဒေါက်တာဦးဝင်းချိုဒေါ်မီမီမြမိသားစုတို့ကကျေးဇူးတော်ရှင်ဗမာခချုပ်ဆရာတော်ဘုရားကြီးအားဓမ္မပူဇာကျပ်သိန်း50ဆက်ကပ်လူဒန်းပေးပါရန်ပန်ကြားအပ်ပါတယ်ကိုဖြိုးအေယာချမ်းမိသားစုဦးကျော်ဆန်းလင်းမိသားစုအ
ဆက်လက်ပြီးကိုဖြိုးအေယာချမ်းမတ်ဤတဲ့ဆိုလာမီလုပ်ငန်းစုမိသားစုတို့ကကျေးဇူးတော်ရှင်ဗမာခချုပ်ဆရာတော်ဘုရားကြီးအားဓမ္မပူဇာကျပ်သိန်း20နှစ်အတူဆိုလာစလိုက်မီးအစုံ20တို့အတွက်22သိန်းတို့ကိုတူတန်းပေးပါရန်ပန်ကြားအပ်ပါတယ်ဒီနောက်နေပြီးတော့ဦးဝင်းအောင်မိသားစုနေရာယူထားပေးပါခင်ဗျာဆက်လက်ပြီးဥကျော်ဆန်းလင်းဒေါ်ဤရှိန်တာမောင်ဘုံမြတ်သူတမီမတ်ငွေစင်နှင်းဆက်မိသားစုတို့ကကျေးဇူးတော်ရှင်ဗမာခချုပ်ဆရာတော်ဘုရားကြီးအားဓမ္မပူဇာ10သိန်းကျပ်စက္ကန့်လူဒန်းပေးပါရန်ပန်ကြားအပ်ပါတယ်ဆက်လက်ပြီးနေပြည်တော်နေဦးဝင်းအောင်ဒေါ်လာလမြိုင်တမီမတ်နှင်းတီတီလွင်မြေမောင်ဆန်းနေလမိသားစုတို့ကကျေးဇူးတော်ရှင်ဗမာခချုပ်ဆရာတော်ဘုရားကြီးအားဓမ္မပူဇာ10သိန်းကျပ်စက္ကန့်လူဒန်းပေးပါရန်ပန်ကြားအပ်ပါတယ်ယနေ့နနက်ခင်းကြွားရောက်လာကြသည့်အပရိသတ်ပေါင်းသူတော်ကောင်းတို့၏အများပေါင်းစုလူဒန်းသည့်ဓမ္မပူဇာတို့အားအများကိုယ်စားတဏိတာဆွမ်းလူရှင်မိသားစုများဖြစ်ကြသည့်မုံရမြို့နေဦးပြုံးဒေါ်ခင်သိန်းညွန့်မိသားစုတို့ကအများကိုယ်စားလူဒန်းပေးပါရန်ပန်ကြားအပ်ပါတယ်ကျေးဇူးရှင်ဆရာတော်ဘုရားဆရာတော်ဘုရားကြီးမွက်ကြားချီးမြှင့်တော်မူမည်အနုမောဒနာဩဝါဒတရားနာယူကြည်ညိုကြပြီးယနေ့လူဒန်းမှုအစုစုတို့ကိုရေဇက်သွန်းချအမျှဘေးဝေလိုကြသည်ဖြစ်ပါ၍အနုမောဒနာဩဝါဒတရားနှင့်ရေဇက်ချတရားဟောကြားချီးမြှင့်ဆုံးမတော်မူပါယံဖရာတပည့်တော်ခြေတော်အစုံဥခိုက်၍ရိုသေစွာလျှောက်ထားအပ်ပါသည်ဖရာတော့ရ80ခုနှစ်တရေရလာပြီးကြောင့်နေရဲ့2025ခုနှစ်အောက်တိုဘာလ10ရက်အနေနဲ့ဒေသကြီးမြို့နယ်အောက်ချမ်းသာရွာဓမ္မသာယသရစင်တာကျောင်း၌ဓမ္မဝိဇ္ဇာဓမ္မယုံကျောင်းတော်အတွင်းစေကြပါပြုလို့အပ်သည်ပန္နရေမြို့ဒေါက်တာဦးအောင်ဘိုးဒေါ်ချဝင်းဒေါက်တာဦးဝင်းချိုဒေါ်မီမီမြဤဦးစိုးစိုးလွင်သာသမီပြဖြစ်ကြသောဦးလာအောင်ဒေါက်တာနင်းသက်အောင်ကိုစိုးသက်ချိုမကကဲစောကိုရဲ့စောအောင်မရီတုံးအဝင်းစုမိသားစုတို့၏ရှင်ပြုအလူတော်မင်္ဂလာမုံရမြို့ဦးပြုံးတော်ကင်သိညောင်းမိသားစုတို့၏တနေ့တာဆန္ဒကကျဲစွာရည်စကြလူတော်မင်္ဂလာနေရပုံစံ၍စေရင်ကြပါပြလို့အတဲ့ကုသိုလ်မင်္ဂလာကဏ္ဍ၌ဩချာတော်အနုမောဒနာနဲ့ဩဝါဒတရားဗုဒ္ဓကိုကြည်ညိုဦးဝဲလို့ဗုဒ္ဓဘာသာဝေအပြည့်ကယူတာတဲ့ပုဂ္ဂိုလ်တွေ
တရားကတိတ်ပါတတိနဲ့ပညာဒီနှစ်ခုရှိနေဖို့လိုအပ်ပါတတိဆိုတာအရာရာတတိထားတတ်တယ်ပညာဆိုတာအရာရာစဉ်းစားဆင်ခြင်သုံးသပ်တတ်တယ်အဲ့ဒီနှမျိုးရှိရတရားတရားဆိုတာတော့ကောင်းတဲ့ဘက်ကိုစိတ်ဝင်စားဖို့အတွက်တရားဆိုတာတော့အဲ့တော့ဗုဒ္ဓဘာသာမှာအဓိကလဲတော့မိကြမိုင်နာကြာကြပဲဆိုရင်ဘုရားဟောတဲ့ဆုံးမတရားတော့အဓိကပဲနော်ဆုံးမတရားတော့အဓိကပဲဒါကြောင့်မို့စူတောင်းတဲ့အခါမှာဗုဒ္ဓသာသနာစေရတိတ်တူဘုရားဆုံးမတွေကြာပြည့်စွာတည်ပါစေဘုရားကိုအတ္တပတည်ရှိပါစေလို့ဆုမတောင်းဘုရားရဲ့ဆုံးမရှိကြစွာတည်ပါစေဒါအမှန်တပါအိဗယ်ရှိတယ်မစေစားရဲ့တချို့ကိစ္စမသိဘူးဒါကြောင့်စေစားပါဘုရားဘာသာမှာယရဏသုံးပါဆိုတာရှိတယ်အိနုဘာသာမှာလည်းပဲယရဏသုံးပါရှိတယ်ကိုယ်ွယ်တဲ့ဘုရားသုံးပါအိုးဆိုတာအဲ့ဒီအိနုတွေကိုယ်ွယ်တဲ့ဘုရားသုံးစုပြမရဲ့ပိတနိုရဲ့တိဝရဲ့ဒါသူတို့နဲ့ကိုယ်ွယ်အိုးငါဘုရားဘာသာနဲ့မဆိုင်ဘူးနော်မဆိုင်ပဲနဲ့ဆွဲပြီးတော့သုံးပါရဲ့တူလို့အတရားတန်ငါလို့အောက်တော့ရတာလည်းရှိတယ်ပေါ့ဒါတော့ရှင်တည်မှုချင်းဆက်နွယ်နေတဲ့အခါပြောင်းပြီးတော့လောက်ကြဘယ်ဟာကိုယ်စုပူဇော်ရဲစကြဖို့တယ်မလားတကယ်တော့ဂျိုးကိုလို့ပူဇော်တာဂျိုးကြီးကိုလို့အဲ့ဂျိုးကိုလို့ပူဇော်တာလေဘုရားဘာသာရောက်လာတဲ့အခါကျတော့ဘုရားကိုယ်စုပြသွားတယ်ဘုရားစီရောက်မရောက်တော့မသိဘူးနာမည်ကတော့ရောက်လာတယ်ဘုရားကိုယ်စုတကယ်တော့ဘုရားဘာသာရဲ့အလောကပါတော့နေတာဘုရားပါဟောတဲ့တရားဓမ္မအဲ့ဒီဟောခဲ့တဲ့တရားကိုလိုက်နာကျင့်သုံးခြင်းသာလေဘုရားဘာသာရဲ့လောက်ပဲဖြစ်တယ်အမှန်တမ်းရုပ်ရှင်းပါတယ်တရားအဓိကဘုရားကိုတော့ဘာကြောင့်ကိုယ်ဝဲတရားကိုအပြောပေးတဲ့ပုဂ္ဂိုလ်အနေနဲ့ကိုယ်ဝဲတရားကိုသိပြီးတော့ရှေးဥစွာဒီတရားတွေကိုသိတယ်သိပြီးတော့အပြောတယ်အဲ့ဒီအတွက်တရားကိုကိုယ်ကြတရားကိုကိုယ်ဝဲတယ်ဆိုတာလိုက်နာကျင့်သုံးဖို့အတွက်တန်ခါကိုကိုယ်ဝဲတယ်ဆိုတာအဓိကတော့တန်ခါတွေဓမ္မပြဗုဒ္ဓပါဟောခဲ့တဲ့လေတရားဓမ္မတွေကိုသိရှိခွင့်ရကြတယ်အဲ့ဒီအတွက်ကိုယ်ဝဲကြတယ်နောက်တစ်ခုကတော့ကုသိုလ်ကောင်းမှုပြုဖို့နေရာတစ်ခုအနေနဲ့ကိုယ်ဝဲကြတယ်နှုတ်မဖို့လို့ရှိရင်လူတွေတန်းတဲ့ဆိုတဲ့ကိစ္စမှာတန်ခါတွေကိုရှိနေသည်တန်ခါတွေရှိနေတန်ခါတွေကိုလူရတဲ့ကမုံညက်ကိတ္တကုသိုလ်ကောင်းမှုလုပ်ဖို့အတွက်လက်မြေသဘောထားလူတိုင်းဘာသာတိုင်းကုသိုလ်လုပ်ကြလူမျိုးမဲ့၍ဘာသာမဲ့၍ကုသိုလ်လုပ်ကြဆိုတော့လူတွေကစိုက်ပျိုးရေးလုပ်ကြစိုက်ပျိုးရေးလုပ်ရင်ပါရှိရအောင်ပြေးကွက်ရှိရအောင်စိုက်ပျိုးဖို့နေရာရှိရအောင်
အဲ့စိုက်ပျိုးဖို့နေရာရှိမှစိုက်ပျိုးရေးတို့ကျန်းတို့ဥယျာဉ်တို့အဲ့ဒီလုပ်လို့ရနေရာအဲ့ဒါတော့ပဲကုသိုလ်လုပ်ခြင်းနဲ့ဆိုရင်အကောင်းဆုံးကုသိုလ်လုပ်လို့ရတဲ့နေရာအနေနဲ့တန်ခါဆိုတာရှိတာသူနေရာနဲ့သူရည်ရွယ်ချက်နဲ့သူလုပ်ဖို့လုပ်ရပေါ့တရားပုဂ္ဂိုလ်တွေကိုလူလို့မရဘူးလားဆိုပါစို့ကောင်းမှုလုပ်တယ်ဒါကောင်းမှုလုပ်တယ်ဆိုတာအဓိကပါလေကိုလူတဲ့ပုဂ္ဂိုလ်ကကိုကျင့်သိလာကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖို့လို့ကိုကျင့်တရားကောင်းရမယ်နဲ့ကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်လူတာနဲ့ကိုကျင့်တရားမကောင်းတဲ့ပုဂ္ဂိုလ်လူတာခြင်းဟာဝါချတယ်ဥပမာမဲ့မြေကြီးကောင်းတဲ့နေရာမှာစိုက်ပျိုးလို့ရှိရင်သိနာပို့ရတယ်မြေညံကိုစိုက်ပျိုးလို့ရှိရင်ကိုတင်တလောက်မရဘူးမှန်ချက်နဲ့နတ်တွေပကိုက်လူတော့လူတွေတော့သိနာအရာတဲ့တော့ကမှပါပဲလို့ဒါကတော့ဝါပြောတာတချို့ကအကျဉ်းတရားတာပြီးတော့ကွေးစားလိုက်ကျွေးတဲ့လူတွေရှိတယ်ကောင်းပါတယ်တော့ကွေးတွေကျွေးတဲ့ကုသိုလ်လူတယောက်ကိုကျွေးတဲ့ကုသိုလ်အချင်းလိုက်ွားတယ်အဲ့ဒါတော့သိရပါကျွေးခြင်းကျွေးပါဘယ်တတော်ပြည့်ကျွေးလို့ရအကျဉ်းတရားဟောအပြီတော့ကွေးကျွေးတာနဲ့လူကျွေးတာကွာတယ်အကျိုးရဖို့ကွာတယ်ဘာနဲ့ကြည့်မလဲဆိုရင်မြတ်စွာဘုရားကဩတာရရှိတယ်နော်တတိဆန်တကောင်ကိုကျွေးရင်အစတရားကျုံမြတ်ရတယ်လူတယောက်သမန်လူသားတယောက်ကျွေးမယ်ဆိုရင်အစားတတော်ကိုကျင့်သီလရှိတဲ့ပုဂ္ဂိုလ်ကျွေးမယ်ဆိုရင်အစားပေါင်းမြောက်များစွာအဲ့ဒါကရမ်းပြောတာလားဆိုပေါ့အဲ့တော့တရိစ္ဆာန်တကောင်ကိုကျွေးတာစားတရားပဲရပါကျွေးရတယ်ကျွေးတဲ့နေတော့အပြတ်ရတာကျမကွာဘူးလားလူတယောက်ကြတော့စားတထောင်ဒါသမန်လူတယောက်လမ်းပေါ်ကလူပေါ်တော့သမန်လူတယောက်ကိုကျွေးတာစားတထောင်သီလရှိတဲ့ပုဂ္ဂိုလ်တယောက်လူပုဂ္ဂိုလ်ဆိုရင်အစားပေါင်းညစွာဒါပါကြောင့်သွားတာလူနဲ့တရေစာကြတော့ရည်ချင်းကွာမသွားဘူးလားကွာသွားလို့တုံ့ပြန်တဲ့မှုကလည်းကွာတယ်တုံ့ပြန်မှုဆိုတာရကတိပါရှိတယ်တပြန်တက်ရောက်မှုကွာတော့နော်တက်ရောက်မှုတကူကြည့်ရှုံးတော့ကိုကောင်းတဲ့တိုက်ရင်တိတ်မနာကြောက်တော့ကိုကောင်းတဲ့တိုက်ရင်ကောင်းွယ်ပဲတုံ့ပြန်မှုချင်းမတူတာကိုပြောတာနော်တရိစ္ဆာန်ရဲ့တုံ့ပြန်တဲ့စွမ်းအားကစားတရားလူတယောက်ရဲ့တုံ့ပြန်တဲ့စွမ်းအားစားတတော်သီလရှိတဲ့လူကြတော့သီလစွမ်းအားတပြင်းနိုင်တဲ့အခါစားပေါင်းမြောက်ဆိုအဲ့လိုဆိုတာနော်ဒါကလည်းပါတဲ့ကြည့်ရမယ်ယုတ်တိရှိရလားမြတ်စွာဘုရားဟောတဲ့တရားအကြောင်းမဲ့ဟောတာမဟုတ်ဒါကြောင့်မို့ဒီချာစားတဲ့ပုဂ္ဂိုလ်တွေကဘုဒ္ဓဆရာစာရတဲ့ဖြစ်တယ်လို့ပြော
scientific ဖြစ်တယ်ဆိုတာကြောင်းကျိုးစင်ရင်လို့ရတယ်အကြောင်းနဲ့အကျိုးနဲ့ခန့်ကြီးတယ်လို့ပြောတာဒါကစဉ်းစားတဲ့ပုဂ္ဂိုလ်ပဲရတယ်မစဉ်းစားတဲ့ပုဂ္ဂိုလ်ကတော့တူတူပဲတာကြပါနော်စဉ်းစားလိုက်ရင်ဗုဒ္ဓတရားတော်တွေက scientific သိပ္ပံနည်းကြတယ်လို့ပြောကြသိပ္ပံဆိုတာကြောင်းနဲ့ကျိုးနဲ့ယုတ်တိနဲ့ရှိရလက်မြတ်တဲ့ရောက်မှုချင်းမတူကြလူတွေလာလို့စဖို့မြေတော့မြို့ကွဲချင်လိုက်မြေတကူကကြက်တိကုန်ဒါတော့လူရဲ့စွာအထဲလိုက်မြေကစွတ်တက်လာအစ္စရေးနိုင်ငံမှာလို့ပဲတဲ့ကနာရတဲ့စိုက်ပျိုးရေးလုပ်တာအဲ့ဒါကြတော့လူရဲ့စွမ်းရည်နဲ့ပေါင်းစပ်တယ်လူရဲ့ဒီပညာနဲ့ပေါင်းစပ်လိုက်တဲ့အခါတကယ်ကြတိကုံကသိနာနေပို့ထွက်လာတဘောစဉ်းစားရပါပြောတာနော်မြေညံမြေဩစာမကောင်းမြေညံမဆိုင်ပဲမြေဩစာကောင်းတဲ့နေရာမှာဆိုင်ပဲမြေသုံးမျိုးကြည့်ပြီးတော့ကြတိကုန်းမှာဆိုင်ရင်အတိရနဲ့နဲ့ပဲကြောက်အပင်ကလည်းလီလိုက်ပဲအတိရလည်းနဲ့ပဲမြေနဲ့ကောင်းတဲ့ဆိုရင်အတိများလာတယ်တပင်ကလည်းကြီးလာတယ်မြေဩစာကောင်းတဲ့နေရာကြတော့မတင်မလောက်အောင်ပင်ကကြည်တွားတယ်အသီးတွေကလည်းဒါဘသူရဲ့တုံ့ပြန်မှုပြည့်ရဲ့တုံ့ပြန်မှုဟုတ်တယ်မလားစဉ်းစားလို့ရတယ်လူတိုင်းစဉ်းစားလို့ရဒါဘဘကရှောက်ပြောတာဘို့တသောပြဟောတဲ့တရားတွေမှာကိုပါတယ်နော်ဘုရားဟောတဲ့တရားမတ္တမစုံတယ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့မြေသုံးမျိုးွယ်ပြီးတော့ပြတယ်ဒါကြောင့်မို့တန်ခါကုန်းနဲ့မှာအနုတ္တရမုံညကိတ္တလောကတာမုံညကိတ္တလို့တွေမပြောဘဲနဲ့အနုတ္တရဆိုတဲ့စကားလုံးနဲ့အကောင်းဆုံးလို့ပြောတယ်တော့ကပါဘယ်ရပဲဖြစ်ဖြစ်ကောင်းတယ်ပိုကောင်းတယ်အကောင်းဆုံးဟုတ်တယ်ပေါ့လားကောင်းတယ်ပိုကောင်းတယ် superlative degree အကောင်းဆုံး superlative degree ပေါ့ comparative degree superlative degree ရှိတာပဲရွှေတောင်မှာကောင်းတယ်ပိုကောင်းတယ်အကောင်းဆုံးစိတ်ကလည်းကောင်းတယ်ပိုကောင်းတယ်အကောင်းဆုံးရှိတယ်လေအဲ့ဒါလို့ကွဲပြီးတော့ဟောတာဒါသိပ္ပံနေကြပဲကျုပ်စင်းတယ်အဲ့တော့တန်ခါဆိုတာအနုတ္တရပုญญကတလောကတာပါကြောင့်တန်ခါကိုတန်ခါနဲ့ပုဂ္ဂိုလ်နဲ့ကွဲပဲစေတော့ပုံကြီးတပါဟုတ်မြင်တန်ခါလို့ပြောလို့မရပုံကြီးတပါတန်ခါမဟုတ်ပုဂ္ဂလတန်ခါဆိုတာပြစုကိုပြောတာအဖွဲ့အစည်းကိုပြောတာတန်ခါဆိုတာဘုရားလက်ထက်ကစပြီးတော့အရိယတန်ခါရိတိတူညီတဲ့အမြင်တူညီတဲ့ကိုကျင့်သိလားအဲ့ဒီဖွဲ့စည်းတာတန်ခါဆိုတာဒိဋ္ဌိသိလားတမညာတဲ့ငါဒိဋ္ဌိဆိုတာဒီနေရာမှာအမြင်ဒိဋ္ဌိကအမြင်သိတာကကိုကျင့်တရားအမြင်နဲ့တူရမယ်ကိုကျင့်တရားလည်းတူရအဲ့ဒီတူနှမျိုးနဲ့ပေါင်းစည်းထားတဲ့ဖွဲ့စည်းကိုပြောတာအဲ့ဒီပဲသိလားမရှိတာလည်းပါနိုင်တယ်
အမြင်မတူတာလည်းပါနိုင်မပါနိုင်ဘူးလို့အကောင်နဲ့ဆိုတော့ရောနေပါပဲသို့တော့အကောင်ဆိုတာလည်းရှိတယ်စဘာဆိုင်တဲ့ကပါစဘာကဲနဲ့ပါစဘာပဲနဲ့ပေါက်တာမဟုတ်ဘူးတပြည့်ပဲနဲ့ပေါက်တယ်နော်တပြည့်ပဲနဲ့ပေါက်တယ်ဒါကြတော့ကိုယ့်ရဲ့ရွေးချယ်မှုနဲ့ကိုယ့်ရဲ့ရွေးချယ်အဲ့တော့ပယတရားတန်ခါလို့ရဏတော့ပါဆိုတာပယကအမှန်တရားဟောတယ်အမှန်တရားသိတယ်အဲ့ဒီနေနဲ့ဘုရားကိုယ်ပဲတရားကလိုက်နာကျင့်တော်မှာလိုက်နာကျင့်တော်ရင်မဖြစ်တော့ပိစတံဝိတိတဘောဝိညုဟိကျင့်လူကိုယ်တိုင်အငြိမ့်တတ်ရရှိကစားကိုယ်တော်မှာကိုရနော်အဲ့ဒါအဓိကပိစတံဝိတိတဘောဝိညုဟိပိစတံဆိုတာ individual လို့ပြောတာ individual အတိအတိဝိညုဟိဆိုတာအတိပညာရှိတဲ့ပုဂ္ဂိုလ်ဝိရိတပါသိနိုင်တယ်အဲ့တော့ဆိုလိုတာကမသိတာပညာမရှိလို့ပဲပညာရှိရင်သိပဲကိုယ့်ရဲ့နဲ့မှာပြတာကိုယ်ပဲသိပဲဒါဥပစ္စတဝိညုဟိဝိရိတပါကသာအဲ့တော့ဘုရားဘာသာမှာအဓိကတရားကိုလိုက်နာဖို့အဓိကကြတယ်နော်မြတ်စွာဘုရားကိုယ်တိုင်ကလည်းဘုရားကပုဂ္ဂိုလ်တွေနဲ့လိုက်ကြည့်လိုက်သူတဲ့အရေးချင်းသာတဲ့ပုဂ္ဂိုလ်မရှိဘူးအရေးချင်းဆိုပါလေကိုကျင့်သိလားအရေးချင်းတကူစိတ်တည်ငြိမ်မှုအရေးချင်းတကူအသိပညာအရေးချင်းတကူကိလေသာတွေကလွတ်မြောက်တဲ့အနေထားအရေးချင်းတကူကိုယ်ကတောင်လွတ်တာကိုယ်လုံးညွတ်တာမလွတ်တယ်လို့မရှိဘူးလားမလွတ်တယ်လို့ရှိတယ်လေအေးအပြည့်တော့နေတယ်မလွတ်ဘူးဆိုပါစို့တောင်ချတာတောင်နဲ့နေရတာကျတူတူပဲတိုက်ပိတ်တာတဲ့တို့ကြပုံဆိုးလားကျန်တဲ့သူကသူ့ရဲ့တတ်တာသိနော်အဲ့ဒီသူတွေကလောဝကျင်ကြတယ်တိုက်ပိတ်တာလောဝကျင်ကြကျန်တဲ့ပုဂ္ဂိုလ်တွေကတော့ဤမော့ကြည့်လို့ရတယ်တကြိုးကြတော့တောင်ကတော့လွတ်လာတယ်ပါလာကဝကြုတ်ကြီးပါလာလက်မတိုးဟုတ်တယ်မလားလက်မတိုးဒီပြမှုမျိုးတက်ကျူးလို့ပဲဆိုရင်နှစ်တန်กว่าအပြစ်ဒဏ်ခံရတယ်အဲ့ဒီပုဂ္ဂိုလ်ကြတော့လေဝေလုံးကျွတ်လွတ်တယ်လို့ပြောလို့ရလားမရမလွတ်တယ်လို့မလွတ်တယ်လို့လုံးဝတည့်ရသေးလွတ်လိုက်တဲ့ပုဂ္ဂိုလ်ကြတော့ဒီပြမှုမျိုးမရှိတော့အဲ့ဒါတော့လို့ပြောတာတို့တူပဲတန်နေရတယ်ပါပဲလုံးဝလွတ်တဲ့ပုဂ္ဂိုလ်ရှိတယ်မလွတ်တဲ့လွတ်တဲ့ရှိတယ်အကျဉ်းကြတဲ့တဲမှာအစိုးဆုံးအကျဉ်းကြတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒါရည်ချင်းနေတဲ့တိုက်တိုင်းပြတ်စောပြားကတိလာဆိုလေအမြင့်ဆုံးပဲတမာတိဆိုလေအမြင့်ဆုံးပဲပညာဆိုတာလေအမြင့်ဆုံးပဲဝိမု ക്തി ဆိုတာကိုယ်လုံးကျွတ်ပဲအဲ့ဒီရည်ချင်းနေတဲ့ကြည့်လိုက်ပြတ်စောပြားတဲ့တာတဲ့ပုဂ္ဂိုလ်ဆိုမရှိပုဂ္ဂိုလ်နေနဲ့တော့ဝပြည့်စုံဒါကြောင့်မို့မြတ်စွာဘုရားကဘသူကိုအနေပြုရမလဲလောကကြီးမှာအနေကရုပြုเสียမရှိပဲနေတာမကောင်းဘူးဘာကိုနေကရုပြောမလဲဆိုနောက်ပိုင်းမှာဆုံးဖြတ်နိုင်တယ်ဓမ္မကိုအနေကရုပြုမယ်ကိုသိတာနဲ့တရားအဲ့ဒီတရားကိုပဲနေကြအဲ့တော့
Bây giờ bảo lại nè, để giờ lại nè. Bây giờ cô này lại nè. Bây giờ cô này lại nè. Để cho cả vui đi tới cả bầu này bắt tay bị rồi. Bây giờ cả tu cha bắt tay xí cả bắt lại đâu đúng chưa chứ. Xin ra ya mà. Nó. Xí cần sửa ra. Lúc ở đây đúng đi đoạn lâu bị đó. Xí cần sửa ra. Ubri xí cần sửa ra. Đây là thế bị xíu. Ở xem mà nó màu. Ở mình đây à màu. Lúc ở chép. Mà cậu này đừng cậu này đừng đi cha nào. Xí cần ở đây nó cũng đến đâu đó. Nó. Cậu này để đừng để. Xí cần à xí để. Tôi ăn lại nào với đạp xin đi. Mà lại nào đây bố ngủ đi. Để xí cần lâu ạ. Ôi đừng mà nào. So as the children are say, Kapang, Tamadar. Every bug ever know the Tadia Yaquemishi. Line are there, but line are there, Boguri. Line are there, Bogu, Kapang, Bang, India, and Toyade. But line are there, Bogu. I don't know when they go in there, go back and go yonder, so she can lose the land. Đủ rồi, nó anh làm nhiều đủ giờ sao bây giờ cả uy đi tới cả bao đi trên nhà để sao ra xin cả mẹ để bố ngủ đi được anh rồi xin cả mẹ để bố ngủ đi được xin cả xin để bố ngủ lại nào ra lú tiền là nó cũng để tôi xin cả xin bị đào đi anh làm nhiều rồi nó cho chú à bố đã bắt đầu uy bản là đuôi à đấy. Bây giờ là tôi u đi rồi trên nhà để tu rồi mà lại nào anh đâu bảo tôi ăn lại nào với đạp xe này lại nào với đạp xe mà đủ rồi một là anh đó cái này cái mà anh đuổi có biển nhà để đấy bố ngủ đi cho nó nhà đấy biển nhà để dùng để mà搞lại một cái đẹp đi ô đi trả đấy. Mà này đủ rồi lấy một để bị đồ đậu ngỡ cả đậu ngỡ là đây nó trên là đậu ngỡ cả đây sao là đi được mà đậu ngỡ sao là đủ địa nó đậu ly cả là đây nó trên đậu ngỡ sẽ quên đi là đậu ngỡ cả này mi gà bỏ nhau lại đã để đủ mà miễn để sâu ở bỏ rồi một là ở đâu biểu là đau ngỡ cả đủ địa đeo để đeo em gì đau ngỡ cả là biểu bây giờ là Nissan đi cô sẽ đi cô quê con đau ngỡ cả là sao là sẽ quê đâu biểu là nó không mà mình đi cái chuyện nhà biểu gì đâu có gì phải bỏ rồi ôi trời ơiအဲ့ဒါပြောတာနော်လူတွေကရပြစ်ပြီဆိုရင်တော့ကကြပြီစက်တွေကိုကိုရဲ့လူမပြရမယ့်ကိစ္စတွေကိုပြကုန်တယ်အဲ့ဒါစက်ပွဲတာကိုပြောတာနော်အေးတော့ကလာမို့စက်ပွဲတာအဲ့ဒါလို့လောကကြီးပါအသိဉာဏ်မရှိဘူးဆိုလို့ရှိရင်လိုက်မောမတက်ပြီးပြောရင်တောင်းကနေကြတာလို့သာပြောလိုက်ပြီသူကသူတော့ဆယ်လီလို့အောင်မေးမှတော့တောင်းကအဲ့ဒီဘောတက်ပြောရင်သူ့ရည်ချဘလောက်ပဲရှိတယ်ဆိုမသိကြဘူးလားကိုယ်ဆက်ကိုပေါ်နေတာအဲ့တော့တောင်းကမကကြတဲ့ပေါ်တောင်းကရဲ့မိုးတာတွေပေါ်ကုန်နေပဲမပေါ်တဲ့တာတွေပေါ်ကုန်နေပဲအဲ့ဒါကိုအဲ့တော့အဓိကပါတော့ကျတ်စွာဘုရားဟောတဲ့စုံမတရားလိုက်တာစုံမတရားဆိုပါတော့သီလသမာဓိပညာမကိ
ship. Baya go like a letter or debut. Oh, you do the doing it, they are over debut. The landlord, they may. The body, Yamayanga, the body, Jesu, Jimmy. Yamayanga, Pina, Jesu, Jim. Eddie. Dila si lo shin kuduri alo atidor. Dila ga baditana lakana. Kudalana damana baditana lakana. Kuduri ari ye dia pjeden. Koje dila machine janare kompieta. Koje dila. Tajabo. Kukadere shin pujare. Dila do mien sao dila. Biasa biasa mama gen. Damada da me bigaway baweda ma bita tayada Boda eti na Boda bada way alone at the side Ya need him yoramo Aloha Boda bada way mandabia malo Boda sia mui bago myoya Dama mui bebyo Odabana Dama mui Bisi osa mui Lu de jaro, biba de siapa ya cenya. Cengui dansa lewo dansa, bisi osa ya cenya. Ada benar. Ada jamu lu biasa biasa orang. Ngasih kan menu bayar je, ngasih kan jauh tambah tambah bukan ni siapa lu ma minta ada. Bisi osa bukan macam bahasa ini. Tambah aku bukan apa. Aku di kediri sebiure sudah. Boda yang tambah terus yang yang sudah. Boda terang sapi sulai dah ne terus yang ne mah. Boda ya sama. Kau jentik dari ya dah. Eri aga, karena ada yang yara sudah, biar tuara mau, dan musir, no cai, no, dan musir, dan jadi kapsing kene, ini no ne masir, singkau nalung kau ni ah, dan jadi kama bola bi, ku keten tuara, biar tuara, raja mulu. Ma bukan sejama si ma abita ada bisi osa bukan nepung bisi ya sampai guna orang ada lude ini desain bunyi lude ini tema bukan ma lu ada ikan dia abita bukan balik bayar suah bây giờ bị để cháu bây giờ bị để tên bây giờ bị để bị xíu ra đều tôm bị rồi đâm mà bị xíu số đồ xí đã âm ý đã mùi càng được có đấy anh là ngủ bố gì giờ này à lệ cứu xe ấy đâu bố gì đã bà để ô để tăng á lúc bằng cổ Tanga sura poesi. Tama abien bio jadi tanga dua ne. Bohong tanga sura poesi bio. No. Wajar buku. Cima mengkau cima leba mengkau cima we. Kau na ne mengkau na lo gaji ba bau ni dah. Pe agak punya mengkau na biara deh. Kau na ne mengkau na berdua angkau na lu tu bawa mengkau na angkau ne bola đây dia bông trà lù angkau kulu ada be bông trà lù thế dia angkau tu kulu ne ma bông trà lù dia bông cả đi rồi chân là dia cùng bông chân ne angkau cô lượng à bông đực của đều con vào chèo lâu này nè lâu này tôi kể về đồ cá gì á ở đây nó ở đây giờ cô ở cái xu gà như đó ăn con này
ကောင်းနေတဲ့အတွက်ကြောင့်စာပေကျမ်းကမှဘယ်လိုပြောတော့ကောင်းအောင်လုပ်တာဟိုရေစံတက်လို့ပြောတာပฏิသောတာခါမိဟုတ်တယ်မလားပြစ်တဲ့ရောက်ဘူးတဲ့လူတွေကရေစုံမျောလိုက်တာလွယ်တယ်အဘောစံတက်ဖို့ဆိုတာလုံးခဲ့ရင်နော်အဲ့တော့ကိုတရားတော်ကျင့်သုံးပြီးတော့စံတက်နိုင်တဲ့ပုဂ္ဂိုလ်ပြောင်းကြိုးစားကြအောင်ဒါကြောင့်ဘုရားဘာသာရဲ့အဓိကဘုရားရဲ့ဆုံးမကိုသိအောင်လုပ်သိပြီးစဉ်းစားပြီးလိုက်တာကျင့်သုံးဒါသာလေဘုရားဘာသာဝင်တို့ရဲ့နှုတ်ဖြစ်တယ်ဆိုတာလုံးဝချွင်းချက်မရှိမှတ်သားနာယူပြီးတော့တရားကျင့်နေနေတာလေအဓိကဖြစ်တယ်ဆိုတာကိုယ်တိုင်တတိတစားကိုယ်တဏ္ဍမှာကောင်းတဲ့တရားတွေရောက်အောင်ကြိုးစားအထောက်နိုင်ကြပါစေPiseyo, Odu, Sibia, Beadrido, Yaboda, Soma, Deadogo, Yojimiano, Aguja, Doja, Tanago, Dilago, Saudi Jamago, Deadamago. You Java go. You not get to Yapeuda E. Tama Buigo. Can you name? Think at the bay. Break a go. Do down the Send up the Pindo. Oh. Busy never pay. Do that, Tauba Mango. Shem you mangala. Canado. Joyado Mujado. Nangado. Shimiadua. Tenga Sashido. Dadaba Wutu. Suzuruko. Dama what do we do? People are busy, they go. We were by Jana the day. Do Dama go. Other than no way. Did I share do? Did I go? Are you beauty? Do Dama go. Son cái buổi bố gì chú chị ra đủ cô đủ đảm bảo cô qua số tiếng ăn đủ cô sẽ cảm bảo cô ta đảm bảo vô chú đủ cô chỉ mà để đi đại đủ đảm bảo cô để giá đồ cô Buzo Dama Busa Buzo Megalago Budo Javago Yadiaku Ato Budo Yato I Kambu I Kudo Suzuki Negan Chana Chao Man Jima say that he
ကောင်းမှုဤဘိုးဘာကကိုအမိယပါအဘိုးအဘဆွေမျိုးကြတိတော်ကုသိုလ်အမြတ်ဝေငါပါကိုအတနာတော့စောင့်နေတော့ကစောင့်နေတော့ကုသိုလ်အမြတ်ဝေငါပါကိုတပည့်တော်တို့ဤကိုစောင့်နေဤစောင့်နေတော့ကုသိုလ်အမြတ်ဝေငါပါကိုကျောင်းဆောင်နေတော့ကုသိုလ်အမြတ်ဝေငါပါကို30ပုံကျင့်ဒီကုန်တော့တို့ဆုံးများစွာတတ္တဝါတို့သည်ကုသိုလ်အမြတ်ကိုယ်စီရကြကုန်သည်ဖြစ်ပေကိုယ်စိတ်တပြချမ်းသာကြသည်ပြကြပါစေကုန်တည်းကုသိုလ်ကြွားရောက်ချီးမြှောက်တော်မူပါသောကျေးဇူးတော်ရှင်ပမခချုပ်ဆရာတော်ဘုရားကြီးနှင့်တကွတန်ဃာတော်အရှင်သူမြတ်များသီလရှင်ဆရာကြီးဆရာလေးများဧပရိသတ်ပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့နန္ဒခင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်အခမ်းအနားကိုဗုဒ္ဓသာသနာစေတံတိတ္တု၃ညရွတ်ဆိုပြီးအောင်မြင်စွာပြီးမြောက်ကြမှာဖြစ်ပါတယ်ဖေယားဘုရားဧပရိသတ်ပေါင်းသူတော်ကောင်းတို့ခမညာတိုက်အုပ်ဆရာတော်ဘုရားညွှန်ပြတဲ့နေရာမှာ